ဘလို့တုံးပြန်တယ်လဲဆိုတာစဉ်းစားခြင်းရေနှုံးပါစဉ်းစားမယ်ငါဘာလို့ဂျင်နာလဲဟုတ်စဉ်းစားငါဘာလို့ဂျင်နာလဲဟဲ့နော်ပြဿနာတစ်ခုတက်တယ်ငါဘာလို့ဂျင်နာဒါလဲဆိုတာမသိခွင့်ကိုဖြည့်ရှင်းဖို့မှိုင်းပြဿနာတည်တည်ရကြီးသွားတခါလေကျရင်ကိုတက်တဲ့ပြဿနာအကြီးဆုံးပြဿနာမဟုတ်ကိုသွားပြီးလုံးလိုက်မှပူကြီးသွားရှင်းလားမသိနော်ပြီးတော့အလကားနေအောက်ကြောင်နောက်ကြောင်ခံမယ်အများရန်တိခံနေရ
ဘယ်လိုကောင်းလဲဒါမယင်မချေပြောသလိုဖြစ်တယ် sorry ပဲဒါပေမဲ့ကို့မှာပါလဲခွေးယူလာခဲ့တယ်ကိုကခွေးယူကိုဘယ်လိုလုပ်အောင်ပြန်ကပ်ရမလဲပြန်ကပ်လို့တော့မဖြစ်ဘူးလေနော်ပြန်ကပ်ရင်ကိုကလည်းသူ့လိုဖြစ်မယ်ပြီးရင်ကိုလည်းယောဂလည်းကိုမှာအဲ့တော့သူတို့ကမတက်နိုင်အောင်ရှောင်ရတာပဲအဲ့ဒါကိုကိုကြောက်လို့ထွက်ပြေးတယ်ပြောလို့မရအောင်တချို့ကိစ္စတွေမှာအလိုက်တင်ကြည့်ခုနကတော့မနေ့ကပြောတယ်လေဟိုတနေ့ကပြောတယ်လေအကိုကယင်ကြောအမှန်သွားတယ်တစ်ဖက်ကယင်ကြောအမှားကြီးမှားလာတာအာ तू မှားတာပဲဆိုပြီးတော့ကိုကမလျှော့ဘူးကွာဆိုတော့ဝင်ချဆိုတော့အဆင်ပြေလာမပြေနိုင်အဲ့တော့ဟိုဒီပါလေဒီကိုအနေနဲ့အခြေအနေပေါ်မူတည်ပြီးတော့တင်းလျော်တဲ့ response ကိုလုပ်ရတာလေနော်ဒါမျိုးလေးတွေရှိတယ်